မင်္ဂလာပါရှင်မန္တလေးခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းသစ်များကိုတင်ဆက်ပေးပါတော့မယ်ပထမအဆုံးစစ်ထောက်လမ်းရေးဝင်းမိုင်းဖောက်ခွဲခံရပြီးထိခိုက်ပျက်စီးမှုများရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်ရန်ကုန်မြောက်ဩကလာပါမြို့နယ်အောင်မင်္ဂလာအဝေးပြေးဝင်းအရှိရှိစစ်ထောက်လမ်းရေးဆရာဖဝင်းမှာစစ်စေးဂိတ်ကိုမေလ3ရက်ညပိုင်းမှာပြည်အမြင့်အဝေးထိန်မိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ရာထိခိုက်ပျက်စီးမှုတွေရှိခဲ့တယ်လို့သိရပါတယ်ပောက်ကွဲမှုကြောင့်အကျန်းဖက်စကားဆာရဲ့ကားတစီးပြက်စီခဲ့တယ်လို့ကင်းကြနေတဲ့စကားဆာတပ်ဖွဲ့ဝင်တွေလည်းထိခိုက်မှုရှိနိုင်တယ်လို့သတင်းရင်းမြစ်တွေကဆိုပါရယ်။နုကာယူကြီးရဲ့မြောက်ဥကလာပါမြို့နယ်ပြည်သူ့ကားကွဲအဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့တာဖြစ်ပြီးအထိခိုက်မရှိစုခွာနိုင်ခဲ့တယ်လို့သတင်းရရှိပါရယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့နန်းစီရီယံဝန်ထမ်းတွေကိုစစ်မှုထမ်းကြဖို့စစ်ကောင်စီကစည်ရင်းကောက်ယူတဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြမ်းဖက်စစ်ကောင်စီရဲ့စစ်မှုထမ်းဥပဒေနဲ့စစ်မှုထမ်းကြမဲ့နန်းစီရီယံဝန်ထမ်းတွေစီရင်ကိုစစ်ကောင်စီကအစတင်ကောက်ခံနေတယ်လို့ခေတ်သစ်သတင်းဌာနရဲ့မေလ3ရက်ဖော်ပြချက်အရသိရပါဗျ။နန်းစီရီယံဝန်ထမ်းတွေကိုမိမိဆန္ဒအလျောက်စစ်မှုထမ်းလို့တဲ့စီရင်ကိုပြုစုပေးဖို့ဝင်ကြီးဌာနတွေကိုစီရင်တောင်းခံလာခဲ့တော့လေအားလုံးကစစ်မှုထမ်းဖို့ဆန္ဒမရှိပဲစီရင်ပေးသွင်းခြင်းမရှိတာကြောင့်ဝန်ထမ်းတွေကိုယ်တိုင်မသိပဲနာမည်စီရင်တွေကိုဌာနအကြီးအကဲတွေကတင့်တော်တယ်လို့ထည့်သွင်းစီမံနေတယ်လို့ဆိုပါတယ်ဌာနအကြီးအကဲတွေကတင်တော်တယ်လို့ထည့်သွင်းစီမံနေတာကြောင့်အချင်းချင်းပြဿနာဖြစ်ပြီးအပြန်အလှန်တိုင်ကြားမှုတွေဖြစ်နေကြောင်းနဲ့တချို့ဝန်ထမ်းတွေကရုံးမတက်တော့ပဲခွင့်မဲ့ပြက်ကွက်မှုတွေရှိနေတယ်လို့ဖော်ပြထားပါတယ်စစ်မှုထမ်းမဲ့နန်းစီရီယံတွေကိုလစာနဲ့ခန်းစားခွင့်တွေဆက်လက်ပေးထားမှာဖြစ်ကြောင်းလက်ရှိအလုပ်တာဝန်တွေကိုယာယီလွှဲပြောင်းမှာဖြစ်ပြီးစစ်မှုထမ်းဖို့ပြန်လာချိန်မှာမူလနေရာလစာနဲ့ခန်းစားခွင့်တွေအတိုင်းပြန်လည်ခန်းစားရမှာဖြစ်ကြောင်းနဲ့စစ်မှုထမ်းချိန်စစ်တပ်မှရရှိတဲ့လစာနဲ့ခန်းစားခွင့်တွေကိုလည်းထပ်မံခန်းစားရမှာဖြစ်ကြောင်းစကားဆမမလုံးပေးစင်ကောက်ယူနေတယ်လို့တင်ရရှိပါတယ်ဆက်လက်တင်ဆက်ပေးမယ့်တင်အကြောင်းကတော့ဖားပေါ်မှာကြံနေတဲ့ပြူဟာကုန်းနဲ့စစ်ကောင်စီတရင်များကိုပိတ်ဆို့ဝင်းရံထားဟုတပ်မဟာ၅တာဝန်ရှိသူပြောတဲ့တင်ကိုတင်ဆက်ပေးပါမယ်ကရင်အမျိုးသားစီရော KNU တပ်မဟာ၅နေမြေဖားပေါ်မြို့နယ်ရှိစစ်ကောင်စီတရင်များကိုဝိုင်းရံပိတ်ဆို့ထားစေဖြစ်ကြောင်းနဲ့စစ်ကောင်စီဘက်ကလည်းလေကြောင်းတိုက်ခိုက်မှုများဆက်ရှိနေကြောင်း KNU တပ်မဟာ၅ပြောရေးဆိုခွင့်ရှိသူဒုဗိုလ်မှူးကြီးစောကလေးတို့ကပြောပါတယ်ပါပုံမျိုးတိန်စစ်စင်ရေးကို KNL နဲ့တော်လန်ရေးပူပေါင်းတက်များကမလာမဆောက်၍အချိန်မြင့်ဆောင်ရွက်လျက်ရှိရာယခုမေလာဇန်စီရေးအချိန်တွေကိုမေးမြန်းစင်မှာအထက်ပါအတိုင်းပြောပြခဲ့ခြင်းဖြစ်ပါတယ်။အခုကတော့သူတို့ဗျူဟာကုန်းမှာပြန်ပြီးစုနေကြတာပေါ့။နောက်ပြီးတစ်ဖက်တစ်ချက်မှာရှိတဲ့သူတို့တက်ရင်ဌာနချုပ်စခန်းတွေလည်းသူတို့ဌာနချုပ်စခန်းမှာရှိနေတော့မယ်။သူတို့လည်းသွားသွားလာလာတော့သွားလို့မရဘူးပေါ့နော်။သူတို့စခန်းထဲမှာပဲသူတို့နေနေကြတာပေါ့။နေရင်ပြန်တော့နေတိုင်းလာတယ်ဟုဒုဗိုလ်မှူးကြီးစောကလေးတို့ကပြောပါတယ်။လက်ရှိမှာစခန်းသိမ်းတိုက်ခိုက်မှုထပ်မံပြုလုပ်ခြင်းမရှိသေးဘဲအဝိမသာပြစ်ခတ်မှုဆက်ရှိနေတယ်လို့ပြောပါရယ်။ပါပုံမျိုးနယ်တစ်ခုလုံးဆိုရင်သူတို့ဟာနဲ့သူတို့ထွက်သွားတာလည်းရှိတယ်ဒီဘက်ကနေသွားတိုက်ပြီးဆုတ်သွားတာလည်းရှိတယ်စခန်းကတော့ပါပုံမှာပဲစကားခတဲ့ဗျူဟာအဲ့ဒီဗျူဟာကုန်းရဲ့နောက်ပြီးတော့သူတို့ဘေးမှာတစ်ဖက်တစ်ချက်ပေါ့340တည်ရင်ဌာနချုပ်နဲ့341တည်ရင်ဌာနချုပ်ကအဲ့ဒီမှာရှိနေတော့မယ်19ကတော့ရထားတာတော်တော်ကြာပြီပြီးခဲ့တဲ့အပတ်က434တည်ရင်ဌာနချုပ်ကရထားပြီးပြီး640နဲ့စဆနာလာသူတို့ကတော့အဲ့ဒီမှာရှိနေသေးတယ်ဟုဒုဗိုလ်မှူးကြီးစောကလေးတို့ကပြောပါရယ်KNU တပ်မဟာ၅ပူပေါင်းတပ်ဟာမလာတတိယပတ်မှာစ၍ဖားပုံမြို့ရှိစစ်ကောင်စီတပ်ရင်းများအားပိတ်ဆို့ဝိုင်းရန်တိုက်ခိုက်ခဲ့ရာမလာကုန်ပိုင်းမှာဖားပုံမြို့ပေါ်ရှိစစ်ကောင်စီတပ်များအလုံးစုခွာသွားပြီးမြို့အနီးရှိစစ်ကောင်စီဗျူဟာနှင့်တပ်ရင်းဌာနချုပ်များတို့တွားရောက်ပူပေါင်းခဲ့ကြပါသည်ထို့နောက်ဒေါ်လာရီပူပေါင်းတပ်များကဖားပုံအခြေစိုက်ခလာရ19တပ်ရင်းနှင့်ခမရ434တပ်ရင်းများကို AB အတွင်းသိမ်းပိုက်ခဲ့ပြီးကျန်နေတဲ့စစ်ကောင်စီတပ်များကိုဆက်လက်ဝိုင်းရန်ပိတ်ဆို့ထားခြင်းဖြစ်ပါသည်ဆရာနာရှင်အမြင့်ပြတ်ချုပ်ငယ်ရည်နဲ့ကိုကံကြမ္မာကိုဖန်တီးနိုင်ရဲ့အတွက်နေညာတိုက်ပွဲဝင်နေကြောင်းရှီတန်းစစ်မြေပြင်မှာတက်မှုတအုပ်ဖြစ်တဲ့ဘိုးအေခုဆိုးရဲ့ပြောကြားချက်ကိုခမရ434တက်ရင်သိမ့်ပိုက်တဲ့သတင်းဖော်ပြခဲ့တဲ့ AB 25ရက်မှာတက်မဟာ9ကထုတ်ပြန်ထားကြောင်းသိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ရခိုင်မြောက်ပိုင်းရှိဌာနဆိုင်ရာဝန်ထမ်းများလစာမရတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရခိုင်ပြည်မြောက်ပိုင်းမှာပေါက်တော်ပုံနာကျောင်းရသေးတော်ဘူးတိတော်မောင်တော်ကြောက်တော်မင်းပြာစသည့်မြို့နယ်များမှာဌာနဆိုင်ရာဝန်ထမ်းများကိုစစ်ကောင်စီကလစာဆိုင်းငံ့ထားကြောင်းသိရပါဗျ။စစ်တွေနဲ့မောင်တော်မျိုးရှိဝန်ထမ်းတချို့မှလွဲ၍တခြားမြို့နယ်များမှာလစာမရကြခြင်းဖြစ်ပါဗျ။လစာမရတာ3လရှိပြီးမြို့နယ်ပညာရေးမှူးကြီးကလည်းဘာမှအကြောင်းပြန်ကြားတာမရှိဘူးလစာမရတော့စားဝတ်နေရေးကအဆအခက်ခဲရှိတယ်ဝန်ထမ်းဆိုတော့လစာကိုပဲအားကိုးပြီးနေရတာဟုပုံနာကျောင်းမြို့နယ်မှာပညာရေးဝန်ထမ်းတဦးကပြောပါဗျ။ပုံနာကျုံမြို့နယ်ကပညာရေးကျန်းမာရေးစားတဲ့ဌာနဆိုင်ရာဝန်ထမ်းများမှ2024ခုနှစ်ဖေဖော်ဝါရီလမှစ၍လစာမရကြခြင်းဖြစ်ပါတယ်။ရခိုင်ပြည်ရှိပညာရေးဝန်ထမ်းအလုံးရုံးမတက်လျင်အရေးယူမည်ဟုစစ်ကောင်စီကပြီးခဲ့တဲ့နှစ်နိုဝင်ဘာ28ရက်မှာထုတ်ပြန်ခဲ့ပါတယ်။သို့တော်လည်းရခိုင်ပြည်မှာတိုက်ပွဲများကြောင့်စတင်ကြောင်းများပိတ်ထားရသည့်အပြင်ပညာရေးဝန်ထမ်းများမှလည်းတိုက်ပွဲတင်းရှောင်နေကြရပါတယ်။ရ
ရခိုင်ကဝန်ထမ်းလာစာများကိုမြို့နယ်အသီးသီးရှိတပ်ဆိုင်ရာတာဝန်ရှိသူများကထုတ်ပေးတော်လဲရခိုင်တိုက်ဝဲပြင်းထန်ပြီးနောက်ပိုင်းမှာထုတ်ပေးခြင်းမရှိတော့ကြောင်းပြောကြပါရယ်ပေါတော့မှာတိုက်ဝဲဖြစ်ကလေးကလာစာမရတာဘယ်လပြိမဲ့ဘဲချင်းပေးမလဲမသိဘူးပေးမယ်ဆိုရင်အမြန်ပေးစေချင်ပါတယ်ဟုပေါတော့မြို့မှာဂျမ်းမာရေးဝန်ထမ်းတအုပ်ကပြောပါရယ် တို့တော်လေရခိုင်ပြည်တောင်ပိုင်းရှိရံပြေကျောက်ဖြူတောင်ကုန်းမန်အောင်တန်တွဲမြို့နယ်များမှာလာစာပုံမှန်ရနေသေးကြောင်းတရင်ဌာနကအစုံစမ်းသိရှိရပါတယ်တောင်ကုန်းမြို့ကန်စိုက်ပျိုးရေးဝန်ထမ်းတအုပ်ကဒီဘက်မြို့နယ်တွေမှာတော့လာစာကပုံမှန်ရကြသေးတယ်ကြာရင်လည်းနှစ်ရက်လောက်ပဲကြာတာဌာနဆိုင်ရာလုပ်ငန်းတွေလည်းလေပတ်နိုင်သေးတယ်ဟုပြောပါတယ်ရခိုင်တွင်စစ်ကောင်စီနဲ့အရခတက်တော်အီတို့အကြောင်းနိုဝင
ဆလတ်တေဆက်ပေးမဲ့တရင်ကြောင်းကတော့စစ်ရေးအောက်ခြေကတ်သွားတဲ့စစ်တွေမျိုးဆိုတဲ့တရင်ကိုတင်ဆက်ပေးပါမယ်။အရင်ကနေတိုင်းစီကားခဲ့တဲ့ရခိုင်ပြည်ရဲ့မြို့တော်စစ်တွေကိုအခုရပ်ပိုင်းမြင့်တွေ့ရတာပါ။လပပီလူစီကားခဲ့တဲ့စစ်တွေဟော့တယ်ကန်ကျင်နဲ့ရှုကင်းသာလန်းနေရဲ့နေဝင်စီစာချင်းတွေဟာအခုတော့၆တွေနေပါပြီ။ရခိုင်တပ်တော်အေအေကစစ်စင်ရေးနဲ့အတူမြို့တွေတိမ်ပြီးစစ်တွ
ရင်ရတဲ့လမ်းတွေရက်ွက်တွေမှာစစ်ကောင်စီချထားတဲ့အဆောင်တွေတနတ်တွေကားထားတာရှိတယ်။မြို့ထဲမှာကမလုံးကျုံတယ်လို့ခန့်စားနေရတယ်။လမ်းတွေကိုကြည့်လိုက်ရင်လူတယောက်စာနှစ်ယောက်စာပဲမြင်ရတယ်။မနဲ့တော့ဈေးသွားဈေးလာနည်းနည်းပပရှိတယ်။နေခင်းဘက်နဲ့ညနေဆိုရင်မရှိဘူးတချို့လမ်းတွေမှာဆိုလူတယောက်မှမရှိဘူးဟုအဆိုပါစစ်တွေဒေသခံကပြောပါရယ်စစ်တွေမြို့မှာလူဦးရေတသိန်းခွဲလောက်ရှိခဲ့ပါရယ်အဲ့ဒီထဲကအများစုဟာရန်ကုန်အပါအဝင်တခြားဘေးကင်းမဲ့ထင်းတဲ့ဒေသတွေကိုထွက်သွားကြလို့ထွက်ပြေးဖို့ငွေမတက်နိုင်တဲ့သူတွေနဲ့အိမ်ဆောင်ကျန်ခဲ့တဲ့သူတချို့လောက်ပဲရှိပါတော့တယ်အခုဆိုမြို့မှာကျန်ခဲ့တဲ့သူတွေမှာလည်းကုန်ပစ္စည်းရှားပါးပြက်လက်လာတာဈေးအဆမတန်မြင့်တက်နေတာတွေကြောင့်တချို့ဆိုထမင်းငတ်တဲ့အခြေအနေဖြစ်နေပြီလို့မြို့ကန်တယောက်ကပြောပါရယ်ဒီမှာကအခြေခံစားသောက်ကုန်တွေတကယ်အခက်ခဲပဲ73စီတလီတာဆိုရင်လည်း 28,000 နောက်ပြီးကျက်သွန်နီတို့အာလူတို့ဆိုရင်လည်းတပိတ်တာကို 4,000 အခြေခံလူလူတွေအတော်လေးကိုဒုက္ခရောက်ကြတယ်စင်ကြေပုံးရက်ကွက်မှာဆိုရင်ထမင်းမစားရတော့တဲ့သူတွေရှိတယ်လို့တောင်ကြားနေရတယ်ဟုအဆိုပါမြို့ကန်ကပြောပါရယ်ရန်ကုန်မှာဓာတ်ဆီတလီတာကို2000ကျော်ပေါက်ဈေးရှိပြီးစစ်တွေမှာ2000ကျော်ဖြစ်နေတာပါစစ်တွေကြောက်ဖြူကဒေသခံတွေကိုအေးအေးထိန်းချုပ်ထားတဲ့လွတ်မြောက်နေမြေတွေမှာခုန်လုံကြဖို့ရခိုင်တပ်တော်ခေါင်းဆောင်ဗိုလ်ချုပ်ထွန်းမြတ်နိုင်ကပြီးခဲ့တဲ့ဧပြီလ10ရက်နေ့မှာပြောဆိုပြီးနောက်ပိုင်းစစ်ကောင်စီတပ်ကလည်းမြို့မှာအစစ်ဆေးတင်းကျပ်တယ်လို့မြို့ဝင်ထွက်လမ်းအလုံးကိုပိတ်ဆို့ထားလိုက်တယ်လို့ဆိုပါတယ်ဒါကြောင့်မြို့ထဲမှာပိတ်မိနေတယ်လို့ဒေသခံတယောက်ကပြောပါတယ်ပြီးခဲ့တဲ့လတွေတုန်းကစစ်တွေမြို့သားတွေဟာအေးအေးထိန်းချုပ်ထားတဲ့ပေါတော့ပုံနာကျော်စားတဲ့မြို့နယ်တွေဘက်ကိုလူတယောက်ကိုငွေ2သိန်း3သိန်းအထိအကုန်ကျခံပြီးထွက်ပြေးခဲ့ရပါတယ်။အဲ့ဒီလမ်းကိုအရင်ကငွေကျပ်1000လောက်ပဲပေးခဲ့ရတာပါရခိုင်တပ်တော်အေးအေးဟာစစ်တွေနဲ့အနီးဆုံးပေါတော့မြို့ကိုတင်ထားနိုင်တယ်လို့ရခိုင်ပြည်နယ်မြောက်ပိုင်းရောတောင်ပိုင်းမှာပါနေမြေတွေကိုတစားတက်တစားတိုက်ခိုက်သိမ်းပိုက်နေပြီးစစ်တွေကိုဘယ်တော့သိမ်းပိုက်မလဲဆိုတာအားလုံးကစိတ်ဝင်စားနေကြပါတယ်